အားလုံးပဲမင်္ဂလာပါเนาะဒီနေ့ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဒီမှာ analog meter နဲ့ကျွန်တော်ဒီ capacitor ကျွန်တော်တိုင်းပုံတိုင်းလေးကျွန်တော်ချက်ပြပြီเนาะကျွန်တော်ကောင်းမကောင်းဘယ်လိုဆက်လဲပေါ့เนาะ analog meter နဲ့ကျွန်တော်မိတ်ဆွေကသူကကျွန်တော်ဒီပထမကျွန်တော်ဒီ clock meter နဲ့ digital clock meter နဲ့ကျွန်တော်ချက်တိုင်းပြထားတယ်เนาะအခုဆိုကျွန်တော် analog meter နဲ့ကျွန်တော်ချက်တိုင်းပြမယ်เนาะဘာလို့လဲဆိုတော့တချို့က clock meter ရှိရဲတချို့က analog meter ရှိရဲအဲ့တော့လူနှစ်ဖက်အဆင်ပြေဖို့အတွက်ပေါ့နော်ကျွန်တော်ဒီလိုမျိုးပြန်တိုင်းပြမယ်နော်တော့ဒီ capacitor ကျွန်တော်ဒီကောင်လေးတွေကိုကျွန်တော်တိုင်းမယ်ဆိုလို့ရှိရင်နောက်တစ်ခုကျွန်တော်ဒီ analog meter နဲ့ကျွန်တော်တိုင်းမယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ on scale နေရာမှာကျွန်တော်ထားပြီးတိုင်းရမယ်နော်ဒီနေရာမှာပေါ့နော်နောက်တစ်ခုကျွန်တော်ဒီ on scale နေရာမှာထားပြီးတိုင်းလို့ရှိရင်ကျွန်တော်ကဒီ capacitor တိုင်းလို့ရှိရင်ကျွန်တော်0 scale ချိန်စီရမလို့ဘူးပေါ့နော်မလိုအပ်ပါဘူးနော်ပြဿနာမရှိဘူးပေါ့နော် okayနောက်တစ်ခုကျွန်တော်ဒီ capacitor တွေကိုကျွန်တော်တိုင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ကအတစ်ကတော့ပြဿနာမရှိဘူးပေါ့နော်ကျွန်တော်ဒီအဟောင်းနေဆိုလို့ရှိရင် circuit ဖြုတ်ထားတဲ့အဟောင်းနေဆိုလို့ရှိရင်ကျွန်တော်တို့က short တိုက်ပေါ့နော် short တော့တိုက်ပြရတယ်နော်မတိုက်လို့မရအောင်နော်နောက်တစ်ခုကျွန်တော်ဒီကောင်တစ်ခုတိုင်းလိုက်တာနဲ့သူကချက်ချင်းကျွန်တော်တို့ကဒီထဲမှာသူက okay ကျွန်တော်ဒီမှာချက်ပွင့်တိုင်းပြမယ်နော်ကျွန်တော်ဒီကောင်ဒီဥစ္စာလေးဒီကောင်ဘလောက်လဲဒီကောင်1000 UF ပေါ့နော် okayအောက်မှာရှာတိုင်းပြမယ်နော်ဒီလိုတိုင်းလိုက်ရအောင်ကျွန်တော်ဒီ capacitor တိုင်းလို့ရှိရင်ကျွန်တော်ဒီမီတာလက်တံကျွန်တော်တက်ပြီးတော့ကျွန်တော်ပြန်ဆင်းသွားမှာเนาะသူကအဲ့လိုမျိုးအဲ့လိုမျိုးပေါ့เนาะโอเคเนาะကျွန်တော်ပြမယ်เนาะကျွန်တော်ချက်တိုင်းပြမယ်โอเคသူတက်ပြီးပြန်ဆင်းသွားမှာဒါဆိုလို့ရှိရင်ဒီ capacitor ကောင်းတယ်ပေါ့နော်โอเคကျွန်တော်ချော့ပြန်တိုင်းလိုက်အောင်ကျွန်တော်ပြီးလို့ရှိရင်ကျွန်တော်တောင်းပြန်တိုင်းပြမယ်နော်โอเคတက်ပြီးသူပြန်ဆင်းသွားမယ်နော်โอเคတက်ပြီးသူအမြန်ဆင်းတာဖြစ်နှိမ့်ဆင်းတာဖြစ်ဘာလို့ဆိုတော့ကျွန်တော်အမြန်ဆင်းလဲဒါကောင်းတယ်လို့ပြောရမှာနော်ရှင်းပြောချင်နှိမ့်ဆင်းလဲဒါကောင်းတယ်ဒါဘာလို့ဆိုတော့ကျွန်တော်ဒီမှာပြန်ပြီးတော့မှကျွန်တော် into တန်းမှာကျွန်တော်ထားပြီးတော့အမောပေါ့နော်ကိုကအမြန်ဆင်းစေချင်လို့ရှိလို့ရှိရင်အမြန်ဆင်းတာကိုကြည့်ကြည့်လို့ဆိုလို့ရှိရင်ကျွန်တော် into တန်းမှာကျွန်တော်ထားလိုက်ပါတော့โอเคကျွန်တော်ချက်ပြန်တိုင်းပြပါနော်โอเคသူအမြန်ဆင်းတယ်ဘာလို့ဒါ capacitor အသေးဖြစ်တဲ့အတွက်ပေါ့နော်โอเคနော်ဒီတစ်ခုဒါကောင်းတယ်လို့ပြောရမှာနော်ဒီဥစ္စာဒါကောင်းပါတယ်နော်နောက်တစ်ခုကျွန်တော်တိုင်းပြပါနော်အသေးတစ်ခုโอเคကျွန်တော် into တန်းမှာကျွန်တော်ထားရတယ်နော်โอเคကျွန်တော်ဒီမှာဒီ line ရှိတဲ့ဘက်ကကျွန်တော်ဒါ minus ပေါ့နော်โอเคနော်တော်မီတာလက်တောင်ကြည့်နော်တွေ့ရလားမသိဘူးโอเคဒီကောင်အသေးဆိုတော့ချက်ချင်းတက်ပြီးချက်ချင်းပြန်ဆင်းသွားတယ်เนาะဒါမှမမြင်ရတဲ့အတွက်ကျွန်တော်ဒီမှာ into on မှာထားလိုက်မယ်ကျွန်တော် into မှာကျွန်တော်ပုံထားကြည့်လိုက်မယ်เนาะကျွန်တော်ဟိုမှာမြင်ရအောင်เนาะကျွန်တော်ချက် into 100မှာကျွန်တော်ထားလိုက်မယ်เนาะโอเคဒီတက်ပြီးပြန်ဆင်းသွားမယ်เนาะโอเคတွေ့ရလားမသိဘူးเนาะကျွန်တော်မိတ်ဆွေမြင်ရလားမသိဘူးเนาะကျွန်တော်မိတ်ဆွေโอเคကျွန်တော်နောက်တစ်ခါပြန်တိုင်းပြမယ်เนาะကျွန်တော် into 100မှာကျွန်တော်ထားတယ်ပြီးလို့ရှိရင်ကျွန်တော်မီတာလက်တန်ထိလိုက်ပြီโอเคသူတက်ပြီးအမြတ်ပြန်ဆင်းသွားမယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီ capacitor ကောင်းတယ်ပေါ့เนาะပြီးလို့ရှိရင်ကျွန်တော်ပြောင်းပြန်တိုင်းပြမယ်เนาะ short တိုက်ပေါ့เนาะ short မတိုက်လို့တော့မရအောင်เนาะကျွန်တော်ပေါ့တော့ဒီမှာကျွန်တော်တိုင်းလိုက်တာနဲ့သူကထဲကိုသူကရှင်းပြလို့ရှိရင်ကျွန်တော်ဆက်ရှင်းသွင်းလိုက်တယ်လို့ပဲသူကထဲမှာပိုးသိမ့်လိုက်တယ်ပေါ့เนาะသူကအဲ့ကြောင့်မို့ကျွန်တော်က short တိုက်ခိုင်းတာပေါ့เนาะโอเคဒီမှာတိုင်းတယ်ပြန်ဆင်းသွားမယ်โอเคအဲ့ဆိုရှင်ကျွန်တော်ဒီ capacitor တာကောင်းတယ်ပေါ့เนาะဒါ analog meter နဲ့တိုင်းနေလေးပေါ့เนาะကျွန်တော်ဒီမှာအကြီးကိုကျွန်တော်တိုင်းပြမှာเนาะโอเค into 100မှာကျွန်တော်ထားပြီးတိုင်းမယ်โอเคเนาะကျွန်တော် analog meter ကျွန်တော်အနီတန်းအမတ်ထွက်တယ်เนาะโอเคเนาะโอเคကျွန်တော်တိုင်းပြမယ်โอเคတက်တယ်ပြန်ကျတယ်โอเคเนาะဒါမှန်တယ်เนาะโอเคကျွန်တော်ပြောင်းပြန်တိုင်းပြမယ်เนาะshort လေးတိုက်လိုက်တယ်ပိုဆင်ပြေရယ်เนาะဘာလို့လဲဆိုတော့ဒီကောင်က capacitor တွေကသူကတိုင်းလိုက်တာနဲ့သူအားထည့်လိုက်တယ်လို့ပဲသူကချက်ချင်းကိုသူကပို
တိမ့်လိုက်တယ်နော်အဲ့လိုမျိုးနော်โอเคတက်တယ်ပြန်ဆင်းသွားတယ်โอเคနော်အဲ့ဆိုလို့ရှိရင်ကျွန်တော်ဒီ capacitor ကောင်းတယ်ပေါ့နော်โอเคဒီကောင်ကျွန်တော်တိုင်မယ်ကျွန်တော် short တိုင်မယ်နော် short တိုင်ပြီးတော့โอเคကျွန်တော်တိုင်ကြည့်မယ် minus ကို minus ဘက်မှာကျွန်တော်ထားတိုင်တယ်နော်โอเคတက်ပြီးပြန်ဆင်းသွားတယ်โอเคကျွန်တော်ပြောင်းပြန်တိုင်မယ်နော်ဒါ short shot လို့ခေါ်တယ်နော်โอเคပြန်ဆင်းသွားတယ်โอเคနော်ဒါဆိုလို့ရှိရင်ဒီကောင်ဒီ capacitor ဒါကောင်းတယ်ပေါ့နော်ဒီဥစ္စာโอเคနောက်တစ်ခုကျွန်တော်တိုင်ပြမယ်နော်ဒါကျွန်တော် into 100မှာပဲကျွန်တော်ထားရနော်โอเคမြင်ရလားမသိဘူးနော်ကျွန်တော်တိုင်တာโอเคတက်တယ်ပြန်ဆင်းသွားတယ်โอเคနော်ကျွန်တော်ပြောင်းပြန်တိုင်ပြမယ်နော်ပြောင်းပြန်တိုင်ကျွန်တော် short ရှာလိုက်ပါနော် short ပုံတိုင်လိုက်ပါနော် short တိုက်ပြီးတော့ပြီးလို့ရှိရင်ပြန်တိုင်လိုက်oh sorryโอเคတက်တယ်ပြန်ဆင်းသွားမယ်โอเคနော်ဒါဆိုရင်ဒီ capacitor ကောင်းတယ်နော်โอเคနော်ကျွန်တော်ဒီမှာကြံသေးရနော်ဒီမှာ3လုံးကြံသေးရโอเคဒါဒီတစ်ခုကျွန်တော်တိုင်ပြမယ်နော်ကျွန်တော်မတိုင်းခင်မှာဒီကောင်ဒါကြကျွန်တော်ဒါအဟောင်းနေပေါ့နော်ဒါကျွန်တော် circuit ကဖြုတ်ထားတဲ့ကောင်လေးပေါ့နော်မတိုင်းခင်မှာကျွန်တော် short တိုင်မယ်နော် short တိုက်ပြီးတော့โอเคကျွန်တော်တိုင်ပြမယ်โอเคတက်တယ်ဒီကောင်ဖြည်းဖြည်းပြန်ဆင်းသွားတယ်ဒီကောင်ကျဒါတီးတဲ့အတွက်ပေါ့နော်ဟိုအမြန်ဆင်းတဲ့အတွက်ဖြည်းဖြည်းချင်းပြန်ဆင်းသွားတယ်ကျွန်တော်ဒါဒီလိုဝင်ဖြစ်လို့ရှိရင်ကိုကအမြန်တီးကျင်တယ်ဆိုလို့ရှိရင်ကျွန်တော်ဒါ into တမ်းမှာကျွန်တော်ချွေပေးလိုက်လို့ရတယ်နော်โอเคနော်ကျွန်တော် short ပြန်တိုက်ပြီးကျွန်တော်ပြန်တိုင်ပြမယ်နော်โอเคတက်ပြီးတော့သူပြန်ဆင်းသွားမှာโอเคနော်ဒါဆိုလို့ရှိရင်ဒီ capacitor ကောင်းတယ်ပေါ့နော်โอเคဒီ capacitor ဒီကောင်ထူရှာရနော်ဒီကောင်ဘာကြောက်လဲဆိုတော့ကျွန်တော်ပြမယ်နော်တစ်ချက်ဒီကောင်ကောင်းမကောင်းကျွန်တော်ဆက်ပြမယ်နော်โอเคကျွန်တော် short တိုင်မယ်โอเคနော်ပြီးလို့ရှိရင်ကျွန်တော်တိုင်ကြည့်မယ်โอเคဒီကောင်တက်မလာဘူးနော်โอเคကျွန်တော်ပြောင်းပြန်တိုင်မယ်နော် short တိုင်မယ်တိုင်ပြီးကျွန်တော်ပြောင်းပြန်တိုင်ကြည့်မယ်โอเคဒီကောင်တက်မလာဘူးနော်အဲဆိုလို့ရှိရင်ဒီ capacitor ဒါ short ဖြစ်နေရပါတော့ဒီကောင်မကောင်းဘူးပေါ့နော်ဒါမကောင်းတဲ့ဥစ္စာပေါ့နော် capacitor โอเคနောက်တစ်ခုကျွန်တော်တိုင်ပြမယ်နော်short တိုက်လိုက်ပြီโอเคကျွန်တော်အခု into တမ်းမှာကျွန်တော်ထားရတယ်เนาะ into တမ်းမှာကျွန်တော်ထားရတယ်ပြီးလို့ချင်းကျွန်တော်တိုင်ပြမယ်โอเคဒီကောင်မီတာလက်ကန်တက်မလာအောင်เนาะโอเคကျွန်တော်ပြောင်းပြန်တိုင်ကြည့်ပါเนาะနောက်တစ်ခုရှိရเนาะကျွန်တော်မကောင်းတဲ့ဥစ္စာဘယ်လိုပုံစံမျိုးမကောင်းတာလဲရှိလဲဆိုတော့ကျွန်တော်ချက်ပြပြမယ်เนาะပြီးလို့ရှိရင်โอเคကျွန်တော်ပြောင်းပြန်တိုင်ကြည့်မယ်မီတာလက်တက်လာကျွန်တော်ကြည့်မယ်เนาะโอเคဒီကောင်မီတာလက်တက်မလာအောင်เนาะဒီကောင်โอเคဒါဆိုရင်လည်းဒီကောင်ဒီ capacitor ဒီကောင် short ဖြစ်နေရပါတော့ဒီကောင်မကောင်းဘူးပေါ့เนาะ short capacitor ကြီးကျွန်တော်တိုင်းစရာမလိုဘဲနဲ့ကျွန်တော်ဒီနောက်မှာဖင်ဆူနေရရှိရเนาะကျွန်တော်ဒီ circuit ထဲမှာကျွန်တော်တို့ capacitor ကျွန်တော်ဖင်ဆူနေရရှိရเนาะကျွန်တော်ချက်ပြပေးမယ်เนาะအဲကြတော့ကျွန်တော်အဲ့လို capacitor ကြီးကျွန်တော်time နေနေပေါ့เนาะပြောမှဆိုလို့ရှိရင်ဒီ time နေမယ်ကျွန်တော်တစ်လဲပေးလိုက်တာကောင်းတယ်ပေါ့เนาะကျွန်တော်ချက်ပြပေးမယ်ဒီမှာเนาะโอเคဒီမှာတွေ့လားမသိဘူးเนาะဒီမှာโอเคဒီလိုစောင်းကြည့်မှမြင်ရမှာเนาะโอเคဒီကောင်လေးကဒါဖင်ဆူနေတယ်လားဒီကောင်လေးကဒါဖင်ဆူနေတယ်ဒါဆိုဒါဒီလိုမျိုးဆိုလို့ရှိရင်ကျွန်တော်ဖြုတ်ပြီးလဲပေးလိုက်ပါเนาะကျွန်တော်တိုင်းနေလဲကျွန်တော်တို့အပူပဲပေါ့เนาะတိုင်းပြမလို့ပေါ့เนาะဖင်ဆူနေလို့ရှိရင်ဒါဘိုးတွေပျောက်တတ်တယ်เนาะဒီကောင်ကဒါโอเคเนาะဒီလိုမျိုးတွေကြာတော့ကျွန်တော်ဒါတိုင်းကြည့်ပေါ့เนาะโอเคဒီကောင်လေးကျတော့ဖင်ဆူဝိုင်းဆိုလို့ရှိရင်ကျွန်တော်မတိုင်းမဲနဲ့ကျွန်တော်ပစ္စည်းလဲပေးလိုက်တာ capacitor ကျွန်တော်လဲပေးလိုက်တာကျွန်တော်ပို့ပြီးတော့အဆင်ပြေလိမ့်မယ်เนาะโอเคเนาะဒီကောင်ကဘာလို့လဲဆိုတော့ကျွန်တော် capacitor ကျွန်တော်ဒီရုပ်စာဒါ analog meter နဲ့ကျွန်တော် analog meter နဲ့ဒါ time on time လေးကိုကျွန်တော်ချက်ပြပြရမှာเนาะကျွန်တော်ပထမတော့ကျွန်တော် digital clock meter နဲ့ကျွန်တော် time on time လေးကျွန်တော်ပြပြထားတယ်เนาะနောက်တစ်ခုကျွန်တော်ပြပြဖို့ဒီမှာတစ်ခုကြံနေရเนาะကျွန်တော်ဒါ computer မတက်တဲ့အတွက်ဒီကောင် capacitor ဒါမကောင်းဘူးပေါ့เนาะဟုတ်တယ် okay နောက်တစ်ခုရှိရမကောင်းတာလဲကျွန်တော်ဘယ်လိုပုံစံမျိုးမကောင်းတာရှိလဲဆိုကျွန်တော် meter တက်တယ်သူကမီတာတက်ပြီးတော့မီတာပြန်မဆင်းဘူးโอเคဒါဆိုရင်လည်းကျွန်တော်ဒီ capacitor ကျွန်တော်တို့ short ဖြစ်နေတာပေါ့เนาะကျွန်တော်ဒီမှာဒီလိုတိုင်းလိုက်တယ်တိုင်းပြီးတော့ကျွန်တော်တို့မီတာတိုင်းဆိုကျွန်တော်တက်လိုက်တယ်တက်ပြီးဒီမှာတိုင်းလာပြီးတော့မီတာလက်တက်တယ်တက်ပြီးတော့သူကအောက်ကိုလုံးပြန်မဆင်းတာသူကအဲ့ဥစ္စာမျိုးဆိုရင်လေသူက
ဒီ capacitor short ဖြစ်နေတာမျိုးပေါ့နော်မကောင်းဘူးပေါ့နော်ကျွန်တော်ဒီလိုမျိုးမီတာတက်တက်မတက်တဲ့ဥစ္စာလဲဒါ short ဖြစ်နေတဲ့ဥစ္စာဒီကောင်မကောင်းဘူးပေါ့နော်โอเคနော်ဒါဆိုလို့ရှိရင်ကျွန်တော်ရှင်းနေကိုဒီလောက်ဆိုသဘောပေါက်မယ်လို့ထင်ပါတယ်เนาะ analog meter နဲ့ကျွန်တော်ဘယ်လိုတိုင်းလဲဆိုတာเนาะအားလုံးပဲဒီနေ့တော့ဒီလောက်ပါပဲเนาะ bye bye ပါ